ပေဖူးချန်နယ်မှာကြိုဆိုပါရရှင်ဒီနေ့မုံညင်းစောချက်စားပါမယ်မုံညင်းစောကိုရှမ်းရွာနေတဲ့အတိုင်းချက်မှာဖြစ်ပါတယ်မုံညင်းစောချက်ဖို့အတွက်မုံညင်းစိမ့်နှစ်စီးကိုဝယ်ထားပါတယ်မုံညင်းရဲ့လေးတွေကိုတင်မယ်အယိုးနုလေးတွေကိုပိုင်းထားပါမယ်မုံညင်းစောချက်တဲ့နေရာမှာမုံညင်းစိမ့်ကိုဘယ်မျိုးစားမစို့တုံးလို့ရပါတယ်ဟီးရီကိုခက်ကြကြတရားမှာဖြစ်တဲ့အတွက်အပင်နုနုလေးတွေအစားအပင်ကြီးကြီးတုတ်တုတ်တွေကိုချက်ရင်ပိုကောင်းပါတယ阿龍定備到耶ズロンတစ်ခုတည်းကိုထည့်မယ်စားနေငယ်ထည့်ပြီးရင်းနဲ့နိုင်ဝဲခံစိန်ထားပါမယ်မုံညင်းစောတဲ့ထက်ချက်ဖို့ဝက်နံရိုး30တာဝက်သားအသားစီသွဲရေ30တာဝယ်ထားပါတယ်ဒီချက်ဖို့တွေခင်းကျင်သေးလေးလုံးချက်တုန်နေတလုံးဂျင်းလက်တက်စချက်တုန်ပြူခနဲ့တဲ့စာကျန်တကားတို့လိုအပ်ပါတယ်ကျန်တကားအစားတကြားညို့ကိုသုံးလို့လည်းရပါတယ်အချင်ရပါအတွက်မလင်ကြောက်ကိုသုံးပါမယ်မလင်ကြောက်အစားမွန်ရင်းချင်စိမ့်ရည်ကိုသုံးလို့လည်းရပါတယ်ငရုတ်တီထောင်းအတွက်လိုအပ်တဲ့ငရုတ်တီနနံပင်ကိုပြင်ထားပါတယ်အရင်ဆုံးကျွတ်သွန်နီကိုပပလေးပါမယ်ဂျင်းကိုတတ်တော့စင်ထားပါမယ်ကျွတ်သွန်ဖြူကိုတတ်တော့စင်ထားမယ်ခင်းချင်သေးကိုအတုံးလေးတွေတုံထားပါမယ်ချက်မဲ့အိုလေးကိုဝက်နံရိုးဝက်သားကျွတ်သွန်ဖြူကျွတ်သွန်နီချင်းခင်းချင်သေးကိုထည့်မယ်စာလက်ဖက်စွန်းနဲ့တစွန်းစနွေအနှဲငယ်စီအနှဲငယ်ထည့်ပါမယ်ဖုံးအုပ်ပြီးတည်ထားပါမယ ဝတ်သားကို5မိနစ်လောက်လုံးချက်လေးချက်ပြီးသွားရင်မုံညင်းစိမ့်ကိုထည့်မယ်မုံညင်းရွက်တရားများနေတဲ့အတွက်နည်းနည်းချင်းစီထည့်ပါမယ
มงเย่เย่ดีอาลงเทพีตัววิสุยพออุทาบามิมงเย่เย่ดีแนวาวิสุยไม่ได้จะกูเทมิชีเทเมชีโอนลิตาแกนตงมาเมพี่ปกป้องสุลาเนจะละกาวเทเปบาเมเดทาเรเฉยมามงเย็นซ้อนเนี่ยด้วยซาบุด้วยงิ้วที่ท้องมาเมงิ้วตีโอซานเนเน่เทบีท้องเมงิ้วตีเนี่ยตัวเองเนเน่เป็นโอเทท้องเมถ้าโซงิ้วตีเนเน่เป็นท้องเลยยาบาบีมงเย็นซ้อกาจะจ่าเตนายมีปุษากาวลีบาเวยาดามีจินเมลูกอาดาโอทัดเทบาเมวัตายโอมงเย็นลีบาหนูอีลาบิสุยมงเย็นซ้อลีซาลูยาบาบีมงเย็นซ้อโหงิ้วตีนั่นเป็นทางเนี่ยด้วยเพศสัตว์ตรงจีบ้ายังไล่เพศแต่เห็นด้วยสัตว์ลิบไปเลยไอ้มาเชื่อสาจีบโหไม่จำเนาะทีวีดีโอเลี้ยวจีเป้จ้าเลยด้วยอารมณ์จีสุดเดมาร์เลยนับวิดีโอมาจะด้วยจ้าบ้าไหม